နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့သင်ငန်းကျောင်းမှာလူတအုပ်ရှင်နဲ့ကွယ်လွန်ကမယန်းကုန်းတိုက်ပေါ်ကအမျိုးသားတအုပ်ပြောကြားကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်ရှင်ဘုံသင်ငန်းကျောင်းမြို့နယ်မှာဇန်နဝါရီလ28ရက်နေ့ကလူတအုပ်ရှင်နဲ့ကွယ်လွန်ခဲ့ပြီးတော့မယန်းကုန်းမြို့နယ်မှာအမျိုးသားတအုပ်စောင်းလက်ဆတိုက်ပေါ်ကပြောကြားကွယ်လွန်သွားတယ်လို့မျိုးပြန်လူမှုကွန်ရက်တင်နေပါဆိုပါတယ်သင်ငန်းကျောင်းမြို့နယ်လေးတောင်ကန်ရက်ွယ်ဦးဘဟန်လမ်းမှာရှိတဲ့လက်စင်ကန်မှာနေ့လယ်တနားရီခွဲတော့ကအသက်25နှစ်ကျော်အရွယ်ရှိအမျိုးသားတုံးရဲ့ရှုံတော်ကိုမြို့နယ်မိသက်ကဆက်ယူရရှိခဲ့ပါတယ်။နီနာနေထိုင်သူတွေရဲ့ပြောပြချက်အရတော့ကွယ်လွန်တဲ့သူဟာနေထောင်ခံရက်ကွက်မှာနေထိုင်သူဖြစ်ပြီးတော့အဲ့ဒီနေ12နာရီခွဲလောက်ကရေကန်နဲ့ခုန်ဆင်းသွားတာကိုမြင်တွေ့ရကကွယ်လွန်ရက်ပြန်လည်တွေ့ရှိတာဖြစ်တယ်လို့သိရပါတယ်။မြို့နယ်မိသက်တပ်ဖွဲ့ဝင်တဦးကတော့12နာရီ55မိနစ်လောက်မှာလူရဲဦးကရေထဲကိုဆင်းသွားပြီးပြန်ပေါ်မလာဘူးလို့သိရတာပါ။ဓာတ်ပေါ်တွေကတော့တွေ့ပါပြီးမိသားစုနဲ့တော့ဆက်သွယ်ဖို့လုံဆောင်နေတယ်လို့ဆိုပါတယ်။ရုပ်လောင်းရှာဖွေတာကိုသင်္ကန်းကျုံမြို့နယ်မိသက်တပ်ဖွဲ့တွေကလုံဆောင်ကြပြီးတော့အမေရိကန်လူငယ်များအသင်းရှင်နဲ့သင်္ကန်းကျုံစံပြစီယုံကြီးကိုပို့ဆောင်ပေးခဲ့ကြပါတယ်။မြန်ကုန်းမြို့နယ်နှင်းရက်ကွယ်အောင်စရာတန်းမှာရှိတဲ့ဆောင်းလက်ဆောင်၅ရက်တိုက်ပေါ်ကနေလည်းဆောင်းလို့ရင်လှူတာအမျိုးသားတပ်ဝန်မနက်၈နာရီခွဲလောက်မှပြောင်းကြခဲ့ပါတယ်။ထိခိုက်မိသူဟာလှိုင်တရာမြို့နယ်ကနေအလုံလာရောက်လောက်ကိုင်းနဲ့အသက်50ကျော်အရွယ်ကိုမြင့်နိုင်ဖြစ်ပြီးတော့တိုင်းမှာဆင်ထားတဲ့ညံတွေကိုလုံချိုရေးကိရိယာမပါဘဲနဲ့တက်ဖြုတ်ရခါနေမြေပြင်ကိုပြုတ်ချခဲ့ကဥကောက်ထိခိုက်ပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။မြို့ကန်ကဲစဲအသင်းဝင်တအုပ်ကတော့ပြုတ်ချတာက၅ရက်တိုက်ရဲ့နီးလာလောက်ကနေပါ။သူကအဲ့ဒီဆိုင်မှာဆေးလာတုတ်တာခေါင်းပွင့်ထွက်ခါယူကျိုးဒဏ်ရာရထားတဲ့ဆေးရုံမှာတဲ့အကြောင်းပြောသွားတာလို့ဆိုပါတယ်။လူနာကုန်ရတနာပြိုးကဲစဲအသင်းရဲ့အင်းစိန်ပြည်သူဆေးရုံကြီးကိုပို့ဆောင်ခဲ့ပြီးတော့ဆေးကုသမှုခါယူနေတဲ့အချိန်မှာကွယ်လွန်သွားတာဖြစ်တယ်လို့သိရပါတယ်။ရှမ်းကုန်းလှိုင်မျိုးနယ်မှာပြီးခဲ့တဲ့ဇန်နဝါရီလ26ရက်မနေ့အစောပိုင်း3နာရီလောက်ကကိုတို9နာကနေအသက်30ကျော်အရွယ်အမျိုးသားတအုပ်ပြုတ်ကျခွလုံးခဲ့ပါတယ်။ဆက်လက်ပြီးတော့ရာတွန်းတိုးနဲ့လာတဲ့တက်မ44တက်မမို့ဘုံမူးကျုံအင်းမင်းအောင်ရဲ့ဆင်းရဲရင်ပြစ်ချခံရတဲ့အကြောင်းကိုဖော်ပြပြပါမယ်။စစ်ကောင်စီတပ်ရဲ့တက်မ44တက်မမို့ဘုံမူးကျုံအင်းမင်းအောင်လိုက်ပါလာတဲ့ဆင်းရဲရင်ကိုတော့ဒီနေ့ဇန်နဝါရီလ29ရက်နေ့နေ့ပိုင်းကတော်လိုင်းတက်တွေဘက်ကပြစ်ချတိုက်ခိုက်ခဲ့တယ်လို့ PDF စစ်ကြောင်းနေနဲ့ KNN စတင်းရစ်တွေထံကသိရပါတယ်တက်မ44ဟာကရင်ပြည်နယ်တက်မဟာကျောင်းနဲ့မြေအတွင်းတိုက်ခိုက်ရေးဝင်ရောက်နေတာဖြစ်ပြီးတော့တက်မ44တက်မမှုနဲ့စစ်ကောင်စီတပ်သား15ဦးကံကတော့အင်အားပြည့်ဖို့အတန်းညရီမျိုးတင်ငန်းညီနောင်အခြေဆိုင်ခမရ355တရင်ကိုရဟရင်နဲ့လာရောက်စင်မှာဝိုင်းဝန်းပြစ်ခတ်ခဲ့တာလို့ဆိုပါတယ်ဒီရရင်ကတော့နေပြည်တော်ကနေလာတယ်လို့သိရပါတယ်။တင်ကန်းညီနောင်မှာခဏဆင်ပြီးတော့နေရင်နဲ့ပြန်တက်တဲ့အချိန်စနိုက်ပါနဲ့ပြတာမောင်းတဲ့သူကိုထိပြီးပြကြတာလို့မြေပြင် KNN တပ်ဖွဲ့ဝင်တူပါဆိုပါတယ်။ DS ရဲ့အပတ်စဉ်လေးတက်နေဆက်တင်စင်ပုံမှုကြောင့်အင်းမင်းနောင်ကတော့ဖာပွန်အခြေချစစ်ပြူဟာစာဘာကဖာပွန်စစ်ပြူဟာမူရှာတို့ကနေဇန်နဝါရီလဒုတိယပတ်အတွင်းမှာတက်မ44တက်မမှုအဖြစ်တုံ့ပြန်ခံရပြီးတော့အရှင်ကတက်မ44တက်မမှုဘုံမိုးကြီးဝင်းအောင်ဆိုနေရာကိုအစားတော့ဝင်ရောက်လာတာဖြစ်ပါတက်မ44တိုက်ခိုက်ရေးဝင်ရောက်နေတဲ့တက်မဟာကျောင်းနေမျိုးကိုစစ်စင်ရေးကိုကဲဖို့ရောက်ရှိလာတာဖြစ်ပါတယ်ရဲရင်ပြန်ကြတာကြောင့်တက်မမှုဘုံမိုးကျော်အင်းမင်းအောင်အပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးတက်မြဲတည်ဆုံသွားတယ်လို့သိရပေမဲ့အသေးစိတ်အခြေအနေကိုအတည်ပြုနိုင်ဖို့အတွက်ဆက်လက်စုံစမ်းနေစေပါမယ်ဆက်လက်ပြီးတော့ရေစကြိုမှာလူမှုကွန်ရက်အသင်းကတက်စီပြစ်ခတ်ခံရပြီးမီးရှို့ခံရတဲ့အကြောင်းကိုဖော်ပြပေးပါမယ်။နန်လေးမကွေးတိုင်ရေစကြိုမြို့နယ်ပကုတ်ကူရေစကြို6ဦးလမ်းပိုင်းကျောင်းလေးကကြည်ဝါတိုးဘိတ်အဟောင်းနာမှာရေစကြိုမြို့ကလူမှုကွန်ရက်အသင်းကတက်စီနဲ့ပြစ်ခတ်ခံရပြီးတဲ့နောက်မီးရှို့ခံကြရတယ်လို့ဒေသခံတွေထံကသိရပါတယ်။ဇန်နဝါရီလ28ရက်နေ့နေ့ကညနေ3နာရီလောက်မှာပကုတ်ဘက်ကလည်းရေစကြိုဘက်ကိုရင်မောင်းဦးမြတ်သူ52နှစ်နဲ့ဦးချမ်းငိမ့်ကို36နှစ်လိုက်ပါလာတဲ့ဖြူစင်မြင့်တာလူမှုကွန်ရက်အသင်းကကိုအဆိုပါနေရာအနီးမှာလက်နက်ကင်အဖွဲ့တစ်ခုကပြစ်ခတ်မီးရှို့ခဲ့တာဖြစ်ပါတယ်။အောက်ဆီဂျင်ကိစ္စနဲ့ပကုတ်ကူဘက်ကိုသွားပြီးပြန်လာတာလို့သိရတယ်။ကားပဲမှားပစ်ခံရတာလားဘာကြောင့်လဲဆိုတာတော့မသိရသေးဘူးလို့ရေစုံမျိုးနဲ့လူမှုကွန်ရက်အသင်းနဲ့နှိစက်သူတူကဆိုပါတယ်။အသင်းကပြစ်ခတ်ခံရတဲ့အချိန်ရင်မောင်းနဲ့ရင်နှောင်းလိုက်ကထွက်ပြေးလွတ်မြောက်ခဲ့ပြီးတော့ကြံခဲ့တဲ့အသင်းလူနာတင်ကတော့ပြစ်ခတ်ခဲ့တဲ့လက်နက်ကင်အဖွဲ့ဘက်ကကားကိုမီးရှို့ခဲ့တာလို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးရေစကြိုပါကဖာတာဝန်ရှိသူတို့ကတော့လူမှုကွန်ရက်အသင်းကပကုတ်ဘက်ကနေအောက်ဆီဂျင်တည်ပြီးတော့ပြန်လာတယ်လို့သိရတယ်။မီးရှို့ခံရတာကဟုတ်တယ်။လမ်းပိုက်မှာကစစ်ကောင်စီရော PDF တရရှိတာဖြစ်လို့ဘဲခွဲကလုတ်တယ်ဆိုတာမသိရသေးဘူး။စုံစမ်းနေစေပါပဲလို့ဆိုပါတယ်။ရေစကြိုဖုံးကလမ်းပိုက်မှာတော့ချက်အရက်ဖက်ရှင်တွေမကြာခဏပြစ်ခတ်ခံနေရပြီးတော့ပြီးခဲ့တဲ့နိုဘာ6ရက်ကလည်းအဆိုပါကျောင်းတွေကရွာနေမှာအင်းစည်းကားနဲ့လာတဲ့ကုန်မဆိုင်ပိုင်ရှင်နဲ့ရင်မောင်းပြစ်ခတ်ခံရလို့ကွယ်လွန်ခဲ့တယ်လို့သိရပါတယ်။
ဆက်လက်ပြီးတော့ဗဟိုဘဏ်က2024ခုနှစ်ဇန်နဝါရီလအတွင်းစျေးကွက်ထဲကိုအမေရိကန်ဒေါ်လာ 66.6 လီတန်ရောင်းချထားတဲ့အကြောင်းကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့ဒီနှစ်ဇန်နဝါရီလ29ရက်မှာတော့နိုင်ငံခြားငွေကြေးစျေးကွက်တွင်ကိုအမေရိကန်ဒေါ်လာ 9 သန်းထပ်မံရောင်းချခဲ့ပြီးတဲ့နောက်2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေ29ရက်နေ့အထိစုစုပေါင်းအမေရိကန်ဒေါ်လာ 66.6 လီတန်ရောင်းချထားပြီးဖြစ်တယ်လို့ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်ဆင်းနေကသိရပါဗျာ။မြန်မာနိုင်ငံတော်ဗဟိုဘဏ်အနေနဲ့2024ခုနှစ်ဇန်နဝါရီလ1ရက်မှာဒေါ်လာ 12.6 လီတန်ဇန်နဝါရီလ5ရက်မှာတော့ဒေါ်လာ 16 သန်းဇန်နဝါရီလ15ရက်နေ့မှာတော့ဒေါ်လာ 15 သန်းဇန်နဝါရီလ25ရက်နေ့မှာတော့ဒေါ်လာ 9 သန်းရောင်းချပေးခဲ့တယ်လို့26ရက်နေ့မှာလည်းပဲဒေါ်လာ 5 သန်းရောင်းချပေးခဲ့တယ်လို့သိရပါဗျ။ဗဟိုဘဏ်ကနိုင်ငံခြားငွေကြေးစျေးကွက်အတွင်းမှာလွတ်လွတ်လပ်လပ်ရောင်းဝယ်ခွင့်ပြုပြီးတဲ့နောက်ပိုင်းသွင်းကုန်သမားတွေကုန်ပစ္စည်းတင်သွင်းရမှာအဆင်ပြေစေဖို့အတွက်ဒေါ်လာတွေကိုထုတ်ရောင်းပေးနေတာဖြစ်ပြီးတော့2023ခုနှစ်ဒီဇင်ဘာလ18ရက်ကစတော့အမေရိကန်ဒေါ်လာတွေထုတ်ရောင်းပေးကြရမှာစျေးကွက်အတွင်းမှာစုစုပေါင်းအမေရိကန်ဒေါ်လာ 89.39 သန်းရောင်းချပေးခဲ့ပြီဖြစ်ကြောင်းဗဟိုဘဏ်ရဲ့ထုတ်ပြန်ကြေညာသိရပါတယ်ဆက်လက်ပြီးတော့စကတ်အတုံဝိတဲ့အမျိုးသမီးတွေရဲ့အောက်ပိုင်းတပ်ပုံခွေရိုက်မှုတွေများပြလာတဲ့အကြောင်းထိုင်းရဲကသတိပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်။ online show web group တွေမှာအမျိုးသမီးတွေမဖွဲ့မရတပ်ပုံရောင်းစားမှုတွေများလာတယ်လို့စကတ်အတုံဝိစင်တာနဲ့ပတ်သက်ပြီးတော့ထိုင်းရဲတပ်ဖွဲ့ကသတိပေးပါတယ်။ online ပေါ်က show web group တွေရဲ့စကတ်အတုံဝိအမျိုးသမီးတွေရဲ့မဖွဲ့မရကိုခိုးယူရိုက်ပုတ်ခဲ့တဲ့တပ်ပုံတွေရောင်းစားမှုများပြလာတာပေါ့။ဗဟိုစုံစမ်းစစ်ဆေးရေးဘျူရို CIB ရဲ့ website မှာသတိပေးချက်ထုတ်ပြန်ပါတယ်။ PDF ဗူဒာယုံတွေမန္တကားတွေလူကူကုံတရာတွေဆက်လီကားတွေနဲ့ရေချိုးကန်းလိုမျိုးပဲနေရာတွေမှာစကတ်တော်ဝတ်တဲ့အမျိုးသမီးတွေရဲ့အောက်ပိုင်းတပ်ပုံခွေရိုက်ကူမှုတွေကျူးလွန်ကြတယ်လို့သိရပါတယ်ဒီအတွက်ကြောင့်လဲ CIB ဘျူရိုကနေအမျိုးသမီးတွေကိုကြိုတင်ကာကွယ်မှုတွေလုပ်ဆောင်နိုင်ဖို့တိုက်တွန်းခြင်းတွေနဲ့အကြံပြုတဲ့နေလန့်တွေထောက်ပြန်ထားပါတယ်အမျိုးသမီးတွေအနေနဲ့စကတ်တော်ဝတ်ဆောင်တော်တွေဝတ်ဆင်ပြီးတော့ထိုင်းနာနဲ့နေကတဲ့တက်တာတွေမှာစာအုပ်ဒါမှမဟုတ်လက်ကင်အိတ်တွေလိုမျိုးပဲနေလန့်တဲ့အရာတွေကာကွယ်ပါစကတ်တော်ဝစ်စင်တဲ့အခါမှာအောက်ဘက်ကအခံပေါင်းမိကိုဝစ်စင်ပါမိမိရဲ့အဆွေသိက္ခာကောက်ွယ်ကိုစကတ်အတူတွေကိုပေါင်းမိကိုဝစ်စင်ပါတန်တရားဖြစ်ွယ်လူကိုသတိပြုမိကဒါမှမဟုတ်စိတ်မလုံခြုံဘူးလို့ခံစားရရင်အဲ့ဒီနေရာကနေအလံထွက်ခွာပါဒီလိုမျိုးကျူးလွန်ခံရသူတွေဖြစ်ရင်လုံခြုံရင်ဒါမှမဟုတ်ရဲတပ်ဖွဲ့ကိုဆက်သွယ်အကြောင်းကြားပါလို့သတိပေးဖို့ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့ဂျပန်ရဲ့နာကဘာဂျိုဆင်းရင်စွန့်ရင်စနစ်ပြန်ကောင်းပြီးတော့အဆက်အသွယ်ပြန်ရနိုင်ပြီဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဂျပန်နိုင်ငံကလွှင့်တင်ထားပြီးတော့နာကဘာရဲ့မျက်နှာပြင်ပေါ်ရောင်းချနေတဲ့ဂျိုဆင်းရင်ကတော့တအားပြတ်တောက်မှုကြောင့်တစ်ဖက်ကြအဆက်အသွယ်ပြတ်တောက်နေရကနေလက်ရှိမှာတော့ပြန်နဲ့အသက်ဝင်လာပြီလို့ဂျပန်အကသအေဂျင်စီကဆိုပါတယ်။ရင်မာပါတဲ့ဆွမ်းလာစနစ်အတွက်အင်းရောင်ရရှိမှုအနေထားအပြောင်းလဲကြောင့်ရင်ဟာပုံမှန်အတိုင်းအလုပ်လုပ်နေတာဖြစ်ပြီးတော့ချွန်ရင်ချက်ကိုပြုပြင်ပြီးဖြစ်တဲ့ကြောင့်တောင်းရှိသူတွေကဆိုပါတယ်။နာကဘာဂျိုဆင်းရင်ကတော့ဇန်နဝါရီလ20ရက်ကနာကဘာမျက်နှာပြင်ပေါ်ဆင်းသက်တဲ့အချိန်မှာရင်ကပါတဲ့ဆိုလာဆဲရီဟာအလုံးမလုံးတော့တာကြောင့်စွမ်းရင်ကုန်တဲ့အချိန်မှာဆက်သွယ်ပြတ်တောက်ခဲ့ပါတယ်။နောက်ပါဆူဇန်လီလာရဲ့ဂျိုဆင်းရင်ကတော့အဲ့ဒီလိုဆင်းသက်နိုင်မှုကြောင့်အမေရိကန်ဆိုဗီယက်ယူနီယံတရုတ်အိန္ဒိယတို့ပြီးရင်တော့လောက်ဝကုန်ကိုဂျိုဆင်းရင်ဆင်းသက်နိုင်ခဲ့တဲ့ပြင်စမမြောက်နိုင်ငံဖြစ်လာပါတယ်။အဆိုပါဆူဇန်လီရင်ကတော့လောက်ဝရဲ့ဖွဲ့စည်းတည်ဆောက်မှုစင်မြင့်တဲ့ရေအောက်ဆီဂျင်နဲ့စွမ်းရည်အရင်းမြစ်တွေကိုဆူဇန်ရှောက်ွေလီလာသွားဖို့ရည်ရထားတဲ့ကြောင့်ဂျပန်အာကာသအေဂျင်စီကပြောပါတယ်။